အားလုံးပဲမင်္ဂလာပါဒီမိုလေး creation အစားနဲ့ပြန်လည်ကြိုဆိုပါရစေကျွန်တော်ရဲ့ channel လေးမှာအခုမှ design ပိုင်းကိုစပြီးလေ့လာနေတဲ့သူများတို့ကိုရည်ရွယ်ထားခြင်းဖြစ်ပါတယ် Photoshop Illustrator ကိုအသုံးပြုပြီးဘယ်လို design တွေဆွဲမယ်တူးတွေကဘယ်လိုအသုံးဝင်လဲပတာတွေ design တွေ mouse တွေဘယ်လိုလုပ်ရလဲဆိုတာကိုအခုချင်းအခြေခံကစပြီးသင်ကြားပေးမယ် channel လေးဖြစ်ပါတယ်အဲ့တော့ဗီဒီယိုလေးမစခင် channel လေးကို subscribe လေးလုပ်ဘေးနားက notification လေးကိုနှိပ်ပေးခဲ့ပါဦးတောင်းဆိုလိုက်ပါတယ်ကဲဗီဒီယိုလေးစလိုက်အောင်